အားလုံးမင်္ဂလာပါအောင်ဟင်း channel မှာကြိုဆိုပါရစေကျွန်တော်ခုပြောပြမယ့်အကြောင်းအရာကတော့ line ပေါ်မှာနာမည်ကြီးနေတဲ့ Efrazolin C ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်ယခုတလော line ပေါ်မှာ popular ဖြစ်နေတဲ့ C နာမည်တစ်ခုကတော့ Efrazolin C ဖြစ်ပါတယ်မလုံရဲတာမရှိဘူးဆိုတဲ့ပုံကူကြီးကသူ့လုတ်ခွင့်အာဏာရှိတာမှန်သမျှရဲရဲဆက်ဆက်အားလုံးလုတ်ပြခဲ့တယ်တိတ်မကြသေးခင်ကနေပြည်တော်နဲ့ပြည်ဦးတွင်ကိုဒရုန်းဘုံအကျဲခံလိုက်ရတယ်။ဟော၊သူခံရတဲ့အလှည့်ရောက်တော့ Efrazolin C ကိုနေတိုင်းတောက်တယ်ဆိုတဲ့သတင်းဟာပြန့်နှံ့လာတယ်။ဒီစီးဟာဗာစီးပါလေ။ဒါနဲ့ပဲဒီစီးနဲ့ပတ်သက်ပြီးရှာဖွေဖတ်ရှုမိသွားတယ်။ကိုတိတော့အများကိုသိစီကျင်းလာတယ်။ဒီစီးကိုလူများသိဖို့လိုအပ်ပါတယ်။ဒီစီးနာမည်ကတော့ Efrazolin C ပါ။နောက်နာမည်တစ်ခုက Zinc ပါ။အတိကမူရင်းဓာတုစီးနာမည်ကတော့ Benzodiazepine ဖြစ်ပါတယ်။Efrazolin C ဟာစိုးရိမ်ပူပန်မှုကိုကုသတဲ့ဆေးဖြစ်ပါတယ်။ဒီဆေးဟာအာယုံကြောအဖွဲ့အစည်းကိုရည်ရည်စေပါတယ်။ Efrazolin C ကိုစိတ်တကြလို့ဖြစ်တဲ့စိုးရိမ်ပူပန်မှုအပါဝင်စိုးရိမ်ပူပန်မှုတွေအားလုံးရဲ့လက္ခဏာတွေကိုပျောက်စေပါတယ်။ရုပ်ရည်စိုးရိမ်ကြောက်လန့်နေတဲ့လူတွေလည်းတောက်လို့ရှိပါတယ်။အရန်ကြောက်ရင်တောက်တဲ့ဆေးလည်းဖြစ်ပါတယ်။ Efrazolin ဟာဆံဝန်ညွှန်ကြားမှုလိုအပ်တဲ့တောက်ဆေးဖြစ်ပါတယ်။ဒီဆေးကိုဆရာတော်ညွှန်ကြားမှုကိုတိတိကျကျလိုက်နာပြီးတောက်ရမယ်ဆေးဖြစ်ပါတယ်ပို့ပြီးမတောက်မိဖို့လိုအပ်ပါတယ် Efrazolin ဆေးရဲ့မကောင်းတဲ့ဆိုးကျိုးကသွေးပေါင်ချိန်ကျတယ်စကားပြောဖို့ခက်ခဲလာတယ်လက်ရောညီထွေလှုပ်ဆောင်မှုတွေပြည့်ဝင်းလာတယ်လိန်စိတ်တွေပိုဖြစ်လာစိတ်ပိုင်းဆိုင်ရာတက်ကြွမှုတွေကျဆင်းလာတယ်ဒီဆေးရဲ့ကောင်းရဲ့အကျိုးသက်ရောက်မှုကတော့စိုးရိမ်ပူပန်မှုတွေကိုလျှော့ချပေးတယ်စိတ်ငြိမ်စေတယ်ညဘက်အိပ်ပျော်အကူအညီပေးတယ်ကြွက်သားတွေကိုဖြေလျှော့ပေးတယ်ကြောက်စိတ်ကိုပြေစေတယ် Efrazolin ရဲ့ဘေးရွက်ဆိုးကျိုးတွေကတော့မှတ်ညံတွေအဟန္တာဖြစ်စေတယ်ခေါင်းကိုက်တယ်အိတ်ချင်မူတူဖြစ်တယ်အာခေါင်ခြောက်တယ်စိတ်အားငယ်လာတယ်စိတ်ရှုပ်ထွေးလာတယ်မောပန်းတယ်စကားပြောရင်ဘလုံးမထွေးဖြစ်လာအရေးပြားမှာအင်ပြင်လိုဖြစ်တတ်တယ်အသက်ရှူနှေးလာအသက်ရှူတူတောင်းလာတတ်တယ်ကိုယ့်ကိုယ်တတ်တည်ခြင်းစိတ်ဖြစ်လာတတ်တယ်ကိုယ့်ကိုယ်နာကျင်အောင်လုပ်တတ်တယ်မူးဝေတယ်အော့အာတယ် Efrazolin ကိုကြောက်စိတ်ဝင်ပြီးရုတ်တရက်ထိမနိုင်သိမနိုင်လောက်အောင်ဖြစ်ရင်လည်းအသုံးပြုတာကိုတွေ့ရပါတယ်။ဒီတောက်ဆေးကိုတောက်လိုက်ရင်ဆေးရဲ့အာနိသင်ဟာမိနစ်20ကနေမိနစ်40အတွင်းမှာပဲအစပြုပါတယ်။စုစုပေါင်း4နာရီကနေ9နာရီအထိကြာရှည်ခံပါတယ်။စိုးရိမ်စိတ်များတဲ့လူနာတွေအတွက်တုံညဒသမ 0.5 မီလီဂရမ်ကနေ4မီလီဂရမ်အတွင်းမှာပဲပေးလိရှိပါတယ်။ဒီနေ့ကို3ချိန်ခွဲတိုက်ပါတယ်။အကြောက်ကြီးပြီး6 6ချာချာဖြစ်နေတဲ့လူနာတွေအတွက်ဒီဆေးကိုပေးတဲ့အခါဒီနေ့ကို5မီလီဂရမ်ထက်ကိုပေးလေရှိပါတယ်ဆရာတော်ကလူနာတွေကိုဒီတောက်ဆေးပေးတဲ့အခါထိညှိပေးတတ်ပါတယ်ဒီဆေးကိုဆက်စားခြင်းတောက်ရင်၃ညဓာတ်သမ 2.5 မီလီဂရမ်ကနေ၃ညဓာတ်သမ 5 မီလီဂရမ်ကစတဲ့ပါတယ်တစ်နေ့၃ချိန်ခွဲတောက်ခိုင်းပါတယ်နောက်ဆရာတော်ကတဖြည်းဖြည်းချင်းတိုးပေးတတ်ပါတယ်များသောအားဖြင့်၃ရက်နဲ့၄ရက်မှာတစ်ချိန်တိုးသွားတာများပါတယ်အမြင့်ဆုံးတောက်နိုင်တဲ့နှုန်းကတော့တစ်နေ့၄မီလီဂရမ်အထိတောက်နိုင်ပါတယ်အဲ့ဒီဆေးရဲ့နှုံးကိုတစ်နေ့၃ချိန်ခွဲတောက်တင်ပါတယ်ဒီဆေးကိုအသုံးပြုတဲ့အခါနှစ်ပတ်ကနေ၄ပတ်လောက်ပဲအသုံးပြုလို့ရှိပါတယ်ဒါပေမဲ့လူနာတွေကလိုက်နိုင်ခြင်းမရှိပါဘူးနေ့တိုင်းတောက်ပါတယ်နှစ်ချီပြီးသုံးဆွဲတာတွေလည်းရှိပါတယ်ဒီဆေးကဆွဲလန်းတတ်တဲ့ဆေးဖြစ်ပါတယ်ဆွဲလန်းမှုကြောင့်အတောက်များသွားရင်တေဆုံးတဲ့အထိဖြစ်သွားနိုင်ပါတယ်ဒီဆေးကိုလိုလာတဲ့ပိုတောက်မိတယ်လို့သင်ထင်ရင်အရေးပေါ်ဌာနကိုချက်ချင်းသွားရောက်ဆက်သွယ်ဖို့လိုအပ်ပါတယ်တခုတတိပြုစီခြင်းတာကဒီဆေးကိုတင်တောက်ဖို့ဆရာအောင်ကညွှန်ကြားထားတာကိုအခြားလူတွေကိုခွဲဝေတောက်တာမျိုးမလုပ်မိဖို့လိုအပ်ပါတယ်ဒီဆေးကိုတောက်ဖို့မေ့သွားရင်တိတိကျကျတောက်နိုင်ပါတယ်ဒါပေမဲ့နောက်တစ်ချိန်နဲ့ပေါင်းပြီးနှစ်ဆတောက်တာမျိုးတော့လုပ်လို့မရပါဘူးဒီဆေးနဲ့အတူတွဲပြီးတော့တောက်ဖို့မသင့်တော်တဲ့အခြားဆေးတွေရှိပါတယ်အဲ့ဒီဆေးတွေကိုတောက်နေရင်လည်းဆရာအောင်ကိုပွင့်ပွင့်လင်းလင်းကြိုတင်ပြောပြထားဖို့လိုပါတယ်ဆရာအောင်ကစီစစ်ပြီးလိုအပ်တယ်လို့ဆောင်ရွက်ပေးပါလိမ့်မယ်ဥပမာအသေးအောင်အတဝါယောဂဖြစ်လို့တောက်တဲ့ဆေး HIV ယောဂကြောင့်တောက်တဲ့ဆေးအဲ့ဒီဆေးတွေနဲ့ Efrazolin ဟာဓာတ်မတည့်မှုဖြစ်နိုင်တဲ့အတွက်ကြောင့်ဒီဆေးတွေကိုတောက်ရင်ဆရာအောင်ကိုတိတိကျကျကြိုတင်အသိပေးထားဖို့လိုအပ်ပါတယ်အစဆုံးကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်နောက်အောင်လောလောကူကြည့်ရှုနိုင်ဖို့အတွက် Subscribe ကိုတစ်ချိန်နှိပ်ပေးထားပါလို့မေတ္တာရက်ခံပါတယ် Like နဲ့ Share ကိုလည်းနှိပ်ပေးစေခြင်းပါတယ်လူသားအလုံးလွတ်လပ်ပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်ကြပါစေလို့ဆုတောင်းလိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်Have a nice day.